ထိုင်းနိုင်ငံချင်းမိုင်မြို့မှာဩဂုတ်16ရက်ကမြန်မာတရုတ်ထိုင်းနဲ့လာအိုနိုင်ငံသားကြီးဝင်ကြီးတွေအလို့သဘောတွေးဆုံပြီးမြန်မာအရေးကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။အဆိုပါဆွေးနွေးပွဲမှာတရုတ်နိုင်ငံသားကြီးဝင်ကြီးဝန်ကြီးကတရုတ်လာအိုမြန်မာထိုင်းတို့ဟာအိန္ဒိယနိုင်ငံတွေဖြစ်ပြီးတလီတဲစီးကတမြင့်တွင်ရေအတူတောက်သုံးကြကြောင်းမိမိတို့အကြားမှာရှေးလျားလှတဲ့နေဆက်မြင်းနဲ့သမိုင်းကြောင်းကြာရှည်တဲ့ဆက်စင်ရေးသမိုင်းရှိတာကြောင့်တခြားနိုင်ငံတွေထက်မြန်မာနိုင်ငံရဲ့ထူးခြားတဲ့နိုင်ငံအခြေအနေကိုပုံမနားလည်ပြီးမြန်မာနိုင်ငံကိုကူညီပေးဖို့စွမ်းရည်နဲ့ဆန္ဒပုံမရှိကြကြောင်းမြန်မာနိုင်ငံပြန်လည်တည်ငြိမ်ဖွံ့ဖြိုးတိုးတက်ဖို့မြန်မာနိုင်ငံရဲ့အင်ဂျင်ချင်းထက်ပိုလိုလာတဲ့သူမရှိကြောင်းမိမိတို့ဟာစိတ်ရင်းအမှန်စေတနာနဲ့မြန်မာနိုင်ငံရဲ့အခြေအနေအရှိန်ရော့ပြန်လည်တည်ငြိမ်လာရေးကိုကူညီဆောင်ရွက်ပေးဖို့မျှော်လင့်ကြောင်းလက်ရှိမှာမြန်မာနိုင်ငံအခြေအနေဟာစိတ်ပူပန်ရစေကြောင်းမြန်မာနိုင်ငံအရေးကိစ္စမှာကြုံလွန်လို့မရတဲ့စီးသုံးခုကိုခိုင်မာစွာထိန်းသိမ်းရမှာဖြစ်ကြောင်းအဲ့ဒါတွေဟာမြန်မာနိုင်ငံမှာပြည်ရင်းမတည်မငြိမ်ဖြစ်မှုနဲ့ပြည်ရင်းစစ်ဖြစ်ပွားလို့မရတာအာဆီယံမိသားစုရဲ့လမ်းကြောင်းကနေကင်းကွာသွားလို့မရတာပြည်ပအင်အားစုတွေထင်းသလိုစိတ်ဝင်ပြီးဝင်ရောက်ဆွတ်ဖက်မှုကိုခွင့်မပြုတာတွေပဲဖြစ်တယ်လို့ပြောကြားခဲ့ကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်ဝန်ကြီးကတရုတ်နိုင်ငံရဲ့မြန်မာနိုင်ငံအပေါ်ထားရှိတဲ့ချစ်ကြည်ရေးမူဝါဒဟာမြန်မာနိုင်ငံပြည်သူတရက်လုံးကိုမျက်နာမှုကြောင့်မိမိတို့ဟာပြည်ရင်းရေးကိုဝင်ရောက်မဆွတ်ဖက်ခြင်းအခြေခံမှုကိုအမြဲတစေလက်ကင်ထားပြီးမြန်မာနိုင်ငံကအချုပ်အခြာအာဏာနဲ့နိုင်ငံတသားရဲဖြစ်မှုကိုကာကွယ်ထိန်းသိမ်းရေးကိုထောက်ခံအားပေးကြောင်းမြန်မာနိုင်ငံကတွဲဆောင်ဆွေးနွေးမှုနဲ့ပြည်ရင်းပြန်လည်တင်းမြှပ်မှုဖော်ဆောင်မှုထောက်ခံအားပေးကြောင်းမြန်မာနိုင်ငံကမိမိနိုင်ငံအခြေအနေနဲ့ကိုက်ညီတဲ့ဖွံ့ဖြိုးတိုးတက်မှုလမ်းကြောင်းရှာဖွေတွေ့ရှိမှုကိုအားပေးကြောင်းပြောကြားပြီးအကြံပြုချက်၃ချက်ကိုအဆိုပြုခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံသားကြီးဝင်ကြီးဝန်ကြီးရဲ့ပထမအကြံပြုချက်မှာမြန်မာနိုင်ငံကပြည်ရင်းငြိမ်းချမ်းရေးနဲ့ပြည်လည်တင်းမြှပ်ရေးလုပ်ငန်းစဉ်ကိုတရားဥပဒေနဲ့အညီစနစ်တကျပြန်လည်ဖော်ဆောင်မှုအတူတကွထောက်ခံအားပေးခြင်းဖြစ်ကြောင်းမြန်မာနိုင်ငံဘက်ကအဆိုပြုတဲ့ရှေ့လုပ်ငန်းစဉ်၅ရက်တတိယ version ဟာအဆိုပါရည်မှန်းချက်ကိုဖော်ဆောင်မှုအထောက်အကူပြုတာကြောင့်နားလည်လေးစားပေးတဲ့ကြောင်းတချိန်ထဲမှာရှေ့လုပ်ငန်းစဉ်၅ရက်အတင်နဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ရက်ရဲ့အကင်ကြီးတဲ့အချက်ကိုတက်တက်ကြွကြွဆွေးနွေးပြီးအပြန်အလှန်မြှင့်တင်ပြီးစုပေါင်းအင်အားဖြင့်ဖော်ဆောင်ရမှာဖြစ်ကြောင်းသိရပါတယ်။အဲ့လိုပဲတရုတ်နိုင်ငံသားကြီးဝင်ကြီးရဲ့ဒုတိယအကြံပြုချက်ဟာမြန်မာပြည်သူတွေလက်ရှိအခက်အခဲကြုံဖြတ်နိုင်မှုအတူတကွထောက်ခံအားပေးတာဖြစ်ကြောင်းဘက်အသီးသီးကမြန်မာနိုင်ငံထံလူသားချင်းစာနာထောက်ထားမှုအကွက်ညီတွေပေးရဖို့ကြိုးဆိုပြီးဘလို့ကူညီမှုမဆိုမြန်မာနိုင်ငံအစိုးရနဲ့ပြည်သူတွေရဲ့ဆန္ဒကိုလေးစားသင့်ကြောင်းကူညီမှုတွေကိုအတိုက်ခံပဋိပက္ခပြုလုပ်ရမှာအသုံးမပြုဝင်ပြည်သူလူနေမှုဘဝကိုအာမခံရမှာအမှန်တကယ်အသုံးပြုရမှာဖြစ်ကြောင်းမြန်မာနိုင်ငံနဲ့လက်တွေ့ကျပူးပေါင်းဆောင်ရွက်မှုကိုမြှင့်တင်ပြီးမြန်မာနိုင်ငံကမိမိစွမ်းရည်မြင့်တင်မှုကူညီပေးပြီးပဋိပက္ခတွေဖြစ်ပွားမှုကိုတားဆီးဖို့အတွက်အကျိုးရှိတဲ့လူမှုရေးနဲ့စီးပွားရေးအခြေအနေဖန်တီးပေးရမှာဖြစ်ကြောင်းသိရပါတယ်။ဒါ့ပြင်တတိယအချက်ဟာအာဆီယံပုံစံနဲ့မြန်မာနိုင်ငံအရေးကိစ္စကိုကောင်းမွန်စွာဖြေရှင်းဖို့အတူတကွထောက်ခံအားပေးတာအာဆီယံကစည်းလုံးညီညွတ်မှုထိန်းသိမ်းထားမှုနဲ့အာဆီယံရဲ့ဗဟိုတည်နေရာကိုထောက်ခံအားပေးခြင်းနဲ့ဒေတာရင်းပြည်ပအင်အားတွေကအခြေအနေပြောင်းအောင်နှောက်ယှက်ခြင်းတွေကြောင့်ပဋိပက္ခပုံမှုဆိုးရွားလာမှုကိုသတိထားရမှာဖြစ်ကြောင်းတရုတ်နိုင်ငံသားကြီးဝင်ကြီးကပြောကြားခဲ့ပါတယ်မြန်မာနိုင်ငံဘက်ကဆွေးနွေးရမှာမြန်မာရဲ့လက်ရှိအခြေအနေနဲ့မြန်မာနိုင်ငံအစိုးရကပြည်ရင်းတည်ငြိမ်မှုကာကွယ်ထိန်းသိမ်းမှုအတွက်ကြိုးပမ်းမှုတွေကိုမိတ်ဆက်ပေးခဲ့ပြီးသုံးနိုင်ငံကချစ်ချည်ရင်းနှီးတဲ့အင်းနီချင်းနိုင်ငံအနေနဲ့မြန်မာနိုင်ငံအခက်အခဲကြုံတွေ့ချိန်မှာကူညီတဲ့လက်ကမ်းပေးမှုကိုကျေးဇူးတင်ကြောင်းအလို့သဘောတွေ့ဆုံဆွေးနွေးမှုကိုကောင်းမွန်စွာအသုံးပြုပြီးပူးပေါင်းဆောင်ရွက်မှုကိုမြှင့်တင်ကနားလည်မှုတိုးမြှင့်ပြီးပြည်ရင်းတည်ငြိမ်မှုနဲ့နိုင်ငံရေးပြန်လည်တင်းမြှင့်မှုကိုဆုံးလင့်စွာဖော်ဆောင်မှုဆန္ဒရှိကြောင်းပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံကဆွေးနွေးရမှာမြန်မာနိုင်ငံဟာငြိမ်းချမ်းမှုတသားရေးဖြစ်မှုနဲ့တည်ငြိမ်မှုကိုထိန်းသိမ်းထားဖို့တွေ့မြင်လိုပါကြောင်းမြန်မာနိုင်ငံကမိမိနေလည်နဲ့ပြည်ရင်းရေးပြဿနာကိုဖြေရှင်းမှုကိုလေးစားကြောင်းမြန်မာပြည်သူတွေကဦးဆောင်ပြီးမြန်မာပြည်သူတွေကပိုင်ဆိုင်မှုကိုလိုက်နာကြောင်းဘက်အသီးသီးနဲ့ချိတ်ဆက်မှုကိုထိန်းသိမ်းပြီးမြန်မာနိုင်ငံကိုအတက်နိုင်ဆုံးကူညီပေးပြီးအာဆီယံလုပ်ငန်းစဉ်နဲ့အတူအပြန်အလှန်ဖြည့်ဆွတ်မှုဖြစ်လာပြီးကောင်းမွန်စွာဖြေရှင်းတဲ့နည်းလမ်းကိုရှာဖွေတွေ့ရှိဖို့ကြိုးပမ်းသွားလိုတဲ့ဆန္ဒရှိကြောင်းပြောပါရယ်အလားတူလာအိုနိုင်ငံကဆွေးနွေးရမှာ၄နိုင်ငံဟာပုံနယ်ဆက်တွေရှိပြီးအေးတူပိုအမျှဖြစ်ကြောင်းမြန်မာနိုင်ငံရဲ့အင်းနီချင်းနဲ့မိတ်ဆွေအနေနဲ့မြန်မာနိုင်ငံကတည်ငြိမ်မှုနဲ့ဖွံ့ဖြိုးတိုးတက်မှုကိုထိန်းသိမ်းထားဖို့မျှော်လင့်ပြီးမြန်မာနိုင်ငံကိုကူညီပေးဖို့ဆန္ဒရှိကြောင်းလေးနိုင်ငံကအလို့သဘောတွဲဆောင်ဆွေးနွေးမှုဟာမြန်မာနိုင်ငံအခြေအနေကိုပုံမနားလည်ပြီးကောင်းမွန်စွာဖြေရှင်းဖို့နည်းလမ်းအတူတကွရှာဖွေဖို့အထောက်အကူပြုကြောင်းတရုတ်နိုင်ငံကပြည်ရင်းရေးကိုမဆွတ်ဖက်တဲ့အခြေခံမှုကိုလိုက်နာတဲ့သဘောထားကိုလုံးဝသဘောတူကြောင်းမြန်မာနိုင်ငံပြည်ထနာကိုမြန်မာပြည်သူတွေကသာဖြေရှင်းနိုင်ကြောင်းပြည်ပအင်အားတွေကဆွတ်ဖက်မှုကိုကာကွယ်ရမှာဖြစ်ကြောင်းပြောပါရယ်ဒီတွေ့ဆုံပွဲကိုတရုတ်ကွန်မြူနတီပါတီဗဟိုကော်မတီနိုင်ငံရေးဘျူရိုအဖွဲ့ဝင်နိုင်ငံသားကြီးဝင်ကြီးဝန်ကြီး
လောင်နိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးမြန်မာနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးတန်းစွေထိုင်းနိုင်ငံသားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်တို့တက်ရောက်ခဲ့ကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကသတင်းထုတ်ပြန်ပါတယ်